အားလုံးပဲမင်္ဂလာပါရှင်ဟုတ်ကဲ့ကျွန်တော်တို့ဒီနေ့တိုင်းလုံးဖွဲ့စားတွေကျွန်တော်တို့ပြည်သူ့အမည်နဲ့ရောက်နေရပဲဖြစ်ပါတယ်အဲကျွန်တော်တို့ဒီဗလက်တိုင်းဒီမှာကျွန်တော်တို့စုံတွဲလေးတွေကိုပြောစရာမေးခွန်းလေးမေးပြီးရောကျွန်တော်လက်ဆောင်လေးလိုက်ပေးမယ့်အစီအစဉ်လေးပဲဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်တို့ဘလို့မေးခွန်းလေးမေးပြီးရောဗာလက်ဆောင်လေးပြီးသွားမလဲဆိုတော့ကျွန်တော်တို့နဲ့အတူတူလိုက်ကြည့်ကြရအောင်ခင်ဗျအတူတူလိုက်ကြည့်ကြရအောင်ရှင်ဟုတ်အဲကျွန်တော်ပထမမေးခွန်းဖြေနိုင်လို့ရှိရင်ကျွန်တော်ဖန်ခွက်လေးရမယ်ဒုတိယမေးခွန်းဖြေနိုင်ကျွန်တော်ကအိတ်လက်ဆောင်ပေးမှာပေါ့နော်အဲတတိယမေးခွန်းဖြေနိုင်တော့ကျွန်တော်ကဟို3,900 ကျွန်တော်ဂီတာလေးပေးမှာပေါ့နော်ဟုတ်ဟုတ်တချင်းလေးဆိုပြပါပေါ့နော်အဲကျွန်တော်အဲဆိုပြတဲ့တချင်းရဲ့ဟိုနာမည်လေးကိုပေါ့တချင်းကောင်းစဉ်နာမည်လေးကိုကျွန်တော်ပြောပြပေးရမှာပေါ့နော်အချစ်ကြောင့်အားလုံးပြောင်းနေနိုင်တယ်လို့ချစ်ကြောင့်အားလုံးယူသွားနိုင်တယ်အဲ့ဒီတချင်းရဲ့အဆိုတော်နာမည်လေးတွေပါလေအဲ့ဒီမျိုးတွေပါလေတွေပါလေတပည့်ကြီးအဲ့ဟုတ်တယ်တပည့်ကြီးမှန်တယ်မှန်တယ်တပည့်ကြီးမှန်တယ်ဆက်ကားရမှန်တယ်အဲ့တော့ကျွန်တော်ဒုတိယမိကုန်းဆက်ပြီးတိုင်းမယ်နော်အဲ့ဒုတိယမိကုန်းကြတော့ကျွန်တော်တို့ကဒီဆယ်တက်ကတွေ့မယ်ပေါ့နော်အာကျွန်တော်တို့အခေယာတလုံးပြောပြမယ်အခေယာမှာအခေယာပါတဲ့အဆိုတော်နာမည်ကိုပြောပြရမယ်နော်ဒါ share ဖြစ်ဖြစ်နောက်ကရှာရှေ့ရဖြစ်ဖြစ်နောက်ကဖြစ်ဖြစ်ရတယ်စာလုံးပါတဲ့အဆိုတော်3ယောက်မင်းစိတ်သူဟုတ်တယ်နောက်တစ်ခုဆန်းဆန်းခန်းဆန်းဆန်းခန်းလည်းဟုတ်တယ်နောက်တစ်ခုတွေ့ပါတယ်မြင်မြန်လေးစီသူ what စီသူဒီပါဆိုင်စီသူပါကျွန်တော်အသူရမေးခွန်းလေးရတော့တလုံးလိုပါပဲဗောနော်နာမည်တလုံးလိုပါဟုတ်ကျွန်တော်အဖန်ခွက်လက်ဆောင်နေပြီမယ်နော်ဟုတ်အခုလည်းပါဝင်ပြီးရဲ့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ဟုတ်ကတော့မောင်ကျေးဇူးတင်ပါတယ်ပထမဦးဆုံးမေးခွန်းဖြေနိုင်လို့ရှိရင်ကျွန်တော်ကဖန်ခွက်လက်ဆောင်ပြီးမယ်အဲဒုတိယမေးခွန်းဒီဖြေနိုင်ရင်ကျွန်တော်ကအိတ်ရဲ့ဖန်ခွက်ရဲ့လက်ဆောင်ပြီးမယ်တတိယမေးခွန်းဒီဖြေနိုင်လို့ရှိရင်ကျွန်တော်3,900နဲ့ကျွန်တော်ဂီတာတလုံးလက်ဆောင်ပြီးမယ်ခင်ဗျဟုတ်အဲကျွန်တော်အဲ့ဒါဆိုပထမဦးဆုံးမေးခွန်းဒီမေးပြီးမယ်နော်ပထမဦးဆုံးမေးခွန်းကညီမကအကိုတချင်းလေးဆိုပြမယ်ကိုရတာကိုအဆိုတော်နာမည်လေးကိုညီမကပြောပြီးနော်ငိုမနေပြစီနဲ့ဒီဝေကျွေးတွေလည်းခြေပါစီတော့အချစ်ရောမစုံနိုင်ပါဘူးဆိုတာအဲ့ရဲ့ငိုရင်းဆိုတော်လေးပေါ့ငိုရင်းဆိုတော်နာမည်လေးပေါ့ပြင်ရဘူးငါတော့သိတယ်ဟာဟုတ်တယ်မှန်တယ်မှန်တယ်ဟုတ်တယ်ဟုတ်တယ်ဆာလုံးနဲ့ဆတယ်ဆိုတော့ဆာလုံးပါတယ်ဆိုတော့ဆိုင်းတီဆိုင်ဆိုင်းတီဆိုင်ဆိုင်းတီခက်လာဆိုင်းတီခက်လာရှိရောဗာလဲပန်းပနီရလို့ပေါ့ဟုတ်တယ်ဟာဟုတ်တယ်ဟုတ်တယ်အဲ့ဒါလို့ရှိရင်ကျွန်တော်ဖိုင်ပတ်လေးလက်ဆောင်မှာဟုတ်ကဲ့ဒါတော့ကျွန်တော်လက်ဆောင်နေပါတော့ပါဦးမီးရတဲ့ကျေးဇူးတင်ပါတယ်နော်ဟုတ်ကဲ့ပထမမေးခွန်းကြတော့ညီမကတချင်းဆိုပြမယ်ကိုကနည်းနည်းဟိုသေးဆိုလေးရဲ့ညီမကိုသေးဆိုလေးပဲပြောပြမှာနော်အားလေးမေးခွန်းလေးမေးကြတော့တချင်းဆိုပြမယ်နော်ဟိုမနေပြစီနဲ့ဒီဝေကျွေးတွေလည်းကြည်ပါစီတော့အချစ်ရာမစုံနိုင်ပါဘူးဆိုတာအဲ့ဒါရဲ့အဆူတော်လေးကိုညီမကိုစက်ကန်ပြီးဖြေပြီနော်သေးပါတယ်အားဟုတ်တယ်မှန်တယ်ဆိုရင်တော့ဟုတ်တယ်မှန်တယ် nice ဒုတိယမေးခွန်းအနေနဲ့ကြတော့ကျွန်တော်စာလုံးနဲ့စတဲ့အဆူတော်လေးအဲပြောပြပေးရမှာပါနော်ဟုတ်နာမည်တော့ပြောပြပေးရမှာဆက်ဆိုင်ခံခံဟုတ်တယ်လာပါပြီဆုဆုဟုတ်တယ်ဆုဒီကြည့်စိတ်လေးပြောပါဟိကျွန်တော်တို့ဖန်ခွက်လေးလက်ဆောင်ပေးတာနော်ဟုတ်ဖန်ခွက်လေးလက်ဆောင်ပေးပါဆက်ပါတော့ဟုတ်ကျေးဇူးတင်ပါတယ်ဟိုရေးမေးခွန်းလေးမေးချင်လို့ကျွန်တော်ကတိုင်တိုင်လုံးမသိရရှော့ပါဟုတ်ဟိုဂီတာဆိုင်ရခင်ဗျဟုတ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ပထမဦးဆုံးမေးခွန်းဖြေနိုင်လို့ရှိရင်ကျွန်တော်ဖန်ခွက်လေးလက်ဆောင်ပေးမယ်ဒုတိယမေးခွန်းဖြေနိုင်ရင်ကျွန်တော်လွယ်လေးလက်ဆောင်ပေးမယ်အဲတတိယမေးခွန်းဖြေနိုင်လို့ရှိရင်တော့ကျွန်တော်ဂီတာတလုံးလက်ဆောင်ပေးမယ်ဟုတ်ညီမပထမမေးခွန်းလေးကဆိုညီမတချင်းလေးဆိုပြမယ်ပေါ့နော်အကိုအဲ့ဒါကိုအကိုကတချင်းသွားဆိုရဲလူအဆိုတော်နာမည်လေးညီမကိုပြောပြီးနော်ဟုတ်အဲ့ဆိုညီမစမယ်နော်ငိုမနေပြစီနဲ့ဒီဝေကျွေးတွေလည်းကြေးပါစီရောအချစ်ရမစုံနိုင်ပါဘူးဆိုတာအဲ့ဒါရဲ့ငိုရင်းဆိုတော့ငိုရင်းဆိုတော့ငွေအစတော့ဘာစုကလေးလားတော့မဟုတ်သေးဘူးကြားရစက်ပြလို့ရသေးရဲ့ဖိတ်တာဘူးဟုတ်ပါလေဟုတ်ပါခဲတွင်းတော့ဟောအဲ့ဒါဆိုရင်ရှင်ကျွန်တော်ဒုတိယမိကုန်းလေးဆက်နေပြီမယ်ဒုတိယမိကုန်းကြတော့ကျွန်တော်တို့ကအခေယာအခေယာတလုံးပြောမှာပေါ့နော်အဲ့အခေယာထဲမှာမှကျွန်တော်အစတော့နာမည်3ယောက်ပြောပြရမှာဟုတ်ဟုတ်စာလုံးပါတဲ့အစတော့ဆိုင်ဒီဆိုင်ဆိုင်ဒီဆိုင်ဆိုင်ဆိုင်မို့ဆိုင်ဆိုင်မို့ဆိုင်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 ဟုတ်ကဲ့ဖတ်ပါတယ်အားလုံးပါလေအားလုံးရှင်ကျွန်တော်လက်ဆောင်နှစ်ခုပြသွားပြီပေါ့နော်နောက်ဆုံးမေးခွန်းကကြတော့ကျွန်တော်ဂီတာလက်ဆောင်ပေးပါခင်ဗျအဲ့ဂီတာမေးခွန်းကကြတော့ကျွန်တော်မဲလေးလေးလုပ်ထားတယ်ပေါ့နော်ဟုတ်ကဲ့အဲ့ဒီမဲလေးလေးထဲမှာပါသူပါတဲ့မေးခွန်းကျွန်တော်ဖြေပေးရမှာဟုတ်ကဲ့တကယ်လို့ဖြေမှန်းတယ်ဆိုလို့ရှိရင်ကျွန်တော်က infinity ဂီတာတလုံးလက်ဆောင်ပေးပါဟုတ်ကဲ့ဟုတ်ကိုအဲ့ဒီ extend ဟုတ်ရပါတယ်အဲ1958ခုနှစ်တီထောင်ဒီမှာကျွန်တော်ယခု2024ဆိုလို့ရှိရင်ဘယ်နှစ်နှစ်ရှိပြီလဲ1958ကနေအခု2024ဆိုလို့ရှိရင်ဘယ်နှစ်နှစ်ရှိပြီလဲဟုတ်အားညီမအချိန်လေးစောင့်မယ်နော်စာလုံးမမြင်52နှစ်အာပါပါတယ်ဒီကတော့66နှစ်ပါခင်ဗျာ66နှစ်ပါရှင်ဒီလိုကျွန်တော်ကိုယ်လေးနဲ့အိတ်ကလေးကိုစောင့်မယ်နော်
အဲကျွန်တော်ဒါကတော့ကျွန်တော်တိုင်းနှလုံး musical show ပါเนาะကျွန်တော်တော့ဒါကတော့ကျွန်တော်တိုင်းနှလုံးလုပ်ပေးတယ်เนาะကျွန်တော်အိတ်လေးပေါ့ဘေးတွေအိတ်လေးပေါ့ဟုတ်ဟုတ်အဲ့တော့ညီမကပထမဆုံးမိကုန်းလေးကိုညီမမေးလိုက်မယ်เนาะအကိုညီမတခြင်းဆိုပြမယ်ကိုအားရဲ့အဆုတော်လေးကိုညီမကိုပြောပြလေးเนาะအားဆိုရင်စမယ်เนาะဟိုဟာ6နာရီဆိုဖေးရပြန်လာပြီပါငှချုံမောင်ရမ်းမဲ့ကြောက်နေပါအဲ့ဒါရဲ့အဆုတော်နာမည်ပေါ့ငှချုံမောင်ကိုရမ်းမဲ့ကြောက်နေပါတယ်ပါတယ်အဖေနဲ့မေးရင်ရဲလီရဲလီတဲမလေးရဲလီကျွန်တော်ချက်ပေါ့မိကုန်းလေးဖိနိုင်လို့ရှိရင်เนาะအာဂီတာလက်ဆောင်လေးရမှာပေါ့เนาะဟုတ်မေခွန်းလေးရောညီမတို့တိုင်နှလုံးကကိုယ်စလဲယူထားတဲ့ဂီတာ brand လေးနာမည်လေးပြောပြရမှာ A few moments later ဒီဟုတ်ပါဘူးအဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့အာပထမမေခွန်းဖြစ်နိုင်တဲ့အတွက်ကျွန်တော်အိတ်လေးလက်ဆောင်ပေးလိုက်မယ်နော်ကိုဟုတ်ကျေးဇူးတင်ပါတယ်ညီမတို့ဒီတိုင်နှလုံး page ကိုလည်းဟိုဖိဘုတ်မှာ share ကြည့်လို့ရရင်တော့ညီမတို့နောက်ထပ် giveaway လေးတွေလည်းအဲ့လိုမျိုးအစီအစဉ်လေးရှိသေးရောလေခုနည်း like and follow လေးလုပ်ထားပေးလို့ရရင်နော်ကျွန်တော်တို့အခုဘယ်လတိုင်းမှာဟိုဟာစုံလဲလေးယူကျွန်တော်မိကုန်းလေးလိုက်မင်းနဲ့လက်ဆောင်လေးလိုက်ပေးရပါတော့ဆိုလို့ရှိရင် ready ဖြစ်ပြီလားမလို့ဟုတ်အားဆိုလို့ရှိရင်ကျူတက်တူရီယာပါတဲ့၃မျိုးပြောပြပေးရမှာကီတာအဲကီတာမက်ဒလင်မက်ဒလင်တယောတယောဟုတ်တယ်အားဆိုโอเคအားဆိုလို့ရှိရင်ကျွန်တော်ဒုတိယမိကုန်းလေးပေးပါတော့အဝေးရလမ်းဟောင်းလေးကိုငါလှုပ်ဆက်မိရဲ့မျက်ရည်စက်တင်ငါလှုပ်ဆက်တွေ့တယ်တွေ့လေโอเคမှန်ပါရဲ့မှန်ပါရဲ့ရှိအဲ့တော့ဒီပြမြောက်မိကွန်းလေးထိမှန်သွားပြီဆိုတော့ကျွန်တော်နောက်ဆုံးချက်ပေါ့မိကွန်းလေးကိုသွားလိုက်အောင်နော်ဂီတာဆိုင်တိုင်းလုံးဂီတာဆိုင်ကြောက်ကြောက်ဘူးကြောက်ဝင်နော် Yeah boy ဟုတ်အဲ့ဆိုလို့ရှိရင်တော့ဒီမိကွန်းလေးကတော့လွယ်မယ်လို့ထင်ပါတယ်ဟုတ်ကျွန်တော်မိကွန်းလေးတစ်ချက်လောက်နိုင်ပြီNG ဂီတာနာမည်ရဲ့အရှိကအရှိက NG ဂီတာရဲ့အရှိကနာမည်အရှိကတည်တယ်တည်တယ်ငါမင်းနေကိုကြီးကဝယ်ထားလေဟာလာ Oh my god Wow အတတေးဆိုင်ဝယ်ရလည်းမသိဘူးသူဝယ်ကသူကဒီကမှမန္တလေးရဟောမန္တလေးရဟုတ်ကဲ့ဘာလို့ကိုကြီးကကြာပြီမင်းနေ2000 years later Not a day Okay Okay Not a day came mama အားလုံးတိုင်းနှလုံးကားကိုယ်တိုင်ဖိုင်အဖက်နဲ့ဒီဂီတာ3,000-5,000နဲ့ဂီတာလေးကိုညီမတို့လက်ဆောင်ပေးလိုက်မယ်တော့ကိုအဲလက်ဆောင်အဲအဲ့ရဲကျွန်တော်တို့ချောကလက်ရဲကျွန်တော်တို့အိတ်ဘေးတွေဟုတ်3ခုပေးလိုက်ကိုဟာနာမည်လေးတစ်ချက်လောက်ပိုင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 ်မနာမည်ရအောင်မင်းမြတ်မောမင်းမြတ်မောဟုတ်ကဲ့ပါတိုင်းနှလုံး page ကိုလိုက်ရန် follow လေးလုပ်ပြီးလို့ရအောင်တော့ကိုဟုတ်ကျွန်တော်ကအာ page ရယ် Facebook page ရယ်ကျွန်တော်တို့အာ TikTok မှာရယ်ကျွန်တော်ပြီးတော့ Instagram လည်းရှိရယ်ဟုတ်အဲ့ဒါလေးကိုကျွန်တော်လိုက်ရန် follow လေးလုပ်ပြီးလို့ရအောင်ဟုတ်လဲညီမတို့ဒီလိုမျိုး giveaway လေးအစီအစဉ်လေးထပ်ပြီးတော့လုပ်ပေးမှာရှိကျွန်တော်ဒီ logo လေးလက်ထည့်ပေးရအောင်ခင်ဗျာဟုတ်နော်ဟုတ်ကဲ့ပါကျေးဇူးပါကျေးဇူးတင်ပါတယ်အစီအစဉ်လေးမှာပါဝင်ပြီးတော့ဟုတ်ကဲ့ပါအားလုံးမင်္ဂလာပါ။မင်္ဂလာပါ။ကျွန်တော်တို့ခုရောက်ရှိနေတာကတော့တိုင်းပြည်ကြီးဖြစ်ပါတယ်။ဒီတစ်ခေါက်ကလည်းစုံတဲလေးတွေကိုမိခွန်းလေးတွေမိပြီးလက်ဆောင်လေးပေးပါဖြစ်လို့ဘသူရိကတော်မလဲဆိုတော့ကျွန်တော်နဲ့အတူလိုက်လဲရအောင်။မင်္ဂလာပါ။ကျွန်တော်တို့မိခွန်းလေးများမိလို့ရမလားမသိဘူးရှင်။စိတ်ဝင်စားလားမသိဘူး။ဟုတ်ကဲ့အားဆိုကျွန်တော်တို့စောက်လိုက်နော်။တိုင်းပြည်လုံးကြီးကရှော့တီးတာပါ။ဟုတ်ကဲ့။အော်ဟုတ်ကဲ့။ဒါကတော့အော်။အားဒီဓာတ်လေးကိုတော့အန်ဂျီယိုတာအစီအစီရော။အော်အစီအစီရော။အော်အဲ့ဒါကိုဖေးဆိုင်မှာဝယ်ရတယ်ဒီတော့ဒီတဲရတာ။အာမာမိကုန်း၃ခုရှိရယ်ပေါ့နော်ပထမတစ်ခုမှန်ရင်ကြတော့ကိုယ်ညီမတို့ခွက်ကလေးလက်ဆောင်ပေးမယ်နော်ဒုတိယတစ်ခုထိမှန်မယ်ဆိုရင်ဘေးလွယ်အိတ်ကလေးလက်ဆောင်ပေးမယ်နောက်ဆုံးချက်ပေါ့မိကုန်းအထိမှန်မယ်ဆိုရင်တော့အကိုအသိန်း9,000-5,000နဲ့ဂီတာလေးလက်ဆောင်ရမယ်ကိုနော်ညီမပထမဆုံးမိကုန်းကိုစမိလိုက်မယ်နော်ဒီနေ့နဲ့မနေ့ကျတော့တင်ပါရီတို့ကိုပြီးတာမိုင်ဆိုင်ရတဲ့ဘောကိုမယ်ဆောင်အဲ့ဒီချေရဲ့ဟုတ်ကဲ့ဘာလို့လဲဟုတ်ကဲ့မှန်ပါရဲ့အဲ့ဒါညီမခွက်ကလေးလက်ဆောင်ရမယ်နော်ဆာလုံးနဲ့ဆာတယ်အစုံဘောပေါ့ဆာလက်ကဆာလက်ကနောက်ထပ်တရားဆိုးတူဆိုးတူဟုတ်တယ်မှန်တယ်ဆိုးလင်းလေဆိုးလင်းလေဟုတ်ကဲ့မှန်ပါရဲ့မိကုန်းနှစ်ခုမြောက်ကြည့်မှန်ပါပြီဆိုညီမခွက်ကလေးနဲ့ပြီးလွယ်ရင်လက်ဆောင်ရမယ်နော်အဲ့ဒါနောက်ဆုံးချက်ပေါ့မိကုန်းလေးနော်ငင်းလေးလေးရွှေပေးပါချစ်စမ်းမောင်ရဲ့သူကတဆွဲတော့ကောက်စစ်ကြည့်တာပေါ့ဆရာချစ်စမ်းမောင်တိလာလေးတိရခဏဟုတ်ကဲ့ဟုတ်ဆရာချစ်စမ်းမောင်ရဲ့လက်ဆွဲ acoustic guitar A few moments later ဖောက်ကောဖောက်ဟုတ်ကဲ့မှန်ပါတယ်ရှင်ဟုတ်ကဲ့မောင်ဝိုင်းဟုတ်အဲ့ဆိုညီမတို့ guitar လေးရဲ့ဘေးလွဲ့အိတ်လေးရဲ့ခွက်ကလေးရဲ့လက်ဆောင်ရမယ်နော်အခုညီမလက်ဆောင်ပေးပေးမယ်ရှင်ဟုတ်ကဲ့ပါဒီတိုင်းနှလုံး
နိုင်တဲ့လုံးအားပြတာအကြတာ။ဒါဟုတ်ကဲ့ကြာကြတော့ဆွေးနွေးလို့ရှိရဲ့။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့။ကျွန်တော် page ကိုကြည့်ပြတယ်။ဟာကြည့်ပြတယ်။ဟာကြည့်တယ်ကြည့်တယ်။ဟုတ်ကဲ့ပါ။ဒီဘုတ်တိုင်းကြီးဟုတ်လား။ကဲကျေးဇူးပါရှင်။အမဒီမှာခွက်ကလေးကညီမတို့တိုင်နှလုံးတစ်စိတ်ကလေးနဲ့ဒီချာလေးလုပ်ပေးထားရယ်နော်။ဟုတ်ကဲ့ပါ။ခွက်ကလေးရဲ့အဲ့ကလေးကလည်းညီမတို့တိုင်နှလုံးတစ်စိတ်လေးကပ်ပေးထားရယ်ရှင်နော်။ဟုတ်ကဲ့ပါဟုတ်ကဲ့ပါ။ชาลีอ่ะเนาะ جماعه เราลักษณะคิดตาเลยเนาะอะกูอ๋อโอเคซื้อพี่ล่ะโอเคค่ะซื้อๆบายไปแล้วเล็กๆมาเอาครับคุณนามเดียวฉลากตัวแล้วนะไม่รู้อ่ะครับงั้นเดี๋ยวฉลากตัวไปเอาครับဒီအကုန်းထဲမှာမင်္ဂလာပါခင်ဗျာကျွန်တော်တို့ကတိုင်ကြုံမှုစကေရှော့ပါခင်ဗျာဟုတ်ဟုတ်ပါအခုမေကွန်းလေးမေးပြီးတော့လေကျွန်တော်လက်ဆောင်ပစ္စည်းလေးတိုက်ပေးနေရခင်ဗျာဟုတ်စိတ်ဝင်စားတော့ခင်ဗျာဟုတ်ဒါနဲ့မေးကြည့်ရဟုတ်ကျွန်တော်တို့ပထမဦးဆုံးမေကွန်းဖြေနိုင်လို့ရှိရင်ကျွန်တော်တို့ကဖန်ကွက်လက်ဆောင်ပေးမယ်ဒုတိယမေကွန်းဖြေနိုင်လို့ရှိရင်ကျွန်တော်တို့ကဘေးတွေ AD ပေးမယ်တတိယမေကွန်းဖြေနိုင်ရင်ကျွန်တော်တို့3,000-5,000နဲ့ကျွန်တော်ဟိုဂီတာတက်ပေးပါဦးနော်ဟုတ်မေကွန်းလေးရတော့လွယ်ပါခင်ဗျာဟုတ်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 那是我们自己的嘛，你知道吗？我是肯定没。好吧，那嘛，哎，好。他妈啊，哪里熟了？在酒店没工龄，上面了，好。咖啡白熟了，东阳。家里嘛，新大陆呀，也是。做表里啊？家里表里呀，你要弄表里呀，家里弄表里。七度以后的，七度，三千后的。A few moments later。廿一岁，廿一岁。手表。手表好点，手表能买嘛？好，买完了。那不买完一个呢？那就拿手，那上完价了，就拿吉他包呢？吉他就拿地美国的皮来呢？那上都不够一样嘛？呢？就拿地美来的，就这里两台的吧。就拿地在那老女子的小三爷，地尼亚包呢？三东三爷地尼亚，表皮也蛮便宜。但是地蛮新的，这三。哎，没事，好，喏，前前 square。啊 ，no， 好。呀，那时候在考虑呀。2,000 years later。知道。哦，哎呀，这就是好，今朝哦，去那库曼玩的，今朝在上里边，喏，好嘛，对吧？肯定好。啊，今朝在那边就好。啊，今天今朝 Facebook 背的，今朝立马哦，摘下来，摘下来记录一下。好。好。那你还要干嘛？好，给吧，记录点嘛，好，记录吧。好，给你，今朝啊，我送你。ကိုကျွန်တော်ကမိကုန်းလေးမိပြီးလက်ဆောင်လိုက်ပေးနေရစီစီလေးလုပ်နေရခင်ဗျ။ဟုတ်ကဲ့။ဟုတ်။အာကိုတိုင်ရုံးမှုစကေရှော့ကိုတည်တာမသိခင်ဗျ။အော်ဟုတ်တည်ရဗျာ။ဟိုကတငယ်ချင်းကတခါတော့ဂီတာတောင်းဝယ်ပြီးရဗျာ။အော်ဟုတ်ကဲ့။ဘေးဆိုင်မှာလည်းမသိခင်ဗျ။အာဆိုင်ဝေးရရှိရောလေ။အော်ဟုတ်ကဲ့ဗျာ။ဟိုကတော့ဥစ္စာတောင်းဝယ်စင်တာပါ။တောင်းဝယ်စင်တာ။တောင်းဝယ်စင်တာပါ။အော်ဟုတ်ကဲ့ဟုတ်။အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့မိကုန်းလေးချက်ပေးမယ်နော်ဟုတ်ပထမမိကုန်းကတော့ကျွန်တော်ဆိုပြရတဲ့တခြင်းကိုအခုကတခြင်းခေါင်းစဉ်လေးပြောပြရမှာခင်ဗျ။အော်ဟုတ်ကဲ့ပါဗျာ။ဒုနေရောက်ရှိရဲ့ကြာဒုနေရောက်ဒီဆက်သမားတွေကိုဖြေပါအောင်အဲ့ခေါင်းစဉ်ခေါင်းစဉ်တွေပေါ့နော်တချင်ခေါင်းစဉ်တွေဟုတ်ကဲ့ပါဟောတာရဲ့ဟိုဟာဘလုံးငိမ့်တာပဲဟုတ်ပါပြီဟုတ်ပါပြီဒီလိုမျိုးပြောတော့အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဖြေတစ်ခုမှန်သွားပြီဒုတိယမိကုန်းကြတော့ကျွန်တော်တို့ကအခေယာတစ်လုံးပြောမယ်အခေယာပါတဲ့အဆိုတော့3ယောက်ကိုကျွန်တော်ပြောပြရမှာဖြစ်ပါခင်ဗျာဟုတ်ဝါလုံးနဲ့ဝါလုံးပါတဲ့ဆိုတော့ဝါဝိုင်းဝါရှုကန်လေးဝိုင်းလေးโอเคครับอุ้มมามาไว้ไว้สุกันในไว้ดีเอาละเนาะมามาเนาะมามาครับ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 เป็นอันที่เกดาลีก็ได้สั่งไปเลยเนาะโอเคครับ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 เจ้าเราเพจของเราเนี่ยอัปเดตบ้างครับเนี่ยเจ้าไทยนิลมิวสิกเนี่ยช็อปเพจของเราไลฟ์ฟอลโลว์ลงไปแล้วเนาะครับติดต่อชิ้นใช่เจ้าเราโอเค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 ရတယ်အဆိုအဲ့ဒီချင်းဆိုရဲဆိုတော့နာမည်အဆိုတော့နာမည်ကြီးရဲ့တော့တပည့်ကြီးဟုတ်တယ်မှန်တယ်တပည့်ကြီးဟုတ်တယ်မှန်တယ်ဒုတိယမိကုန်းကျွန်တော်ဆက်မိမယ်နော်ဒုတိယမိကုန်းကြတော့ကျွန်တော်တို့ကအခေယာတလုံးပြောမယ်အခေယာပါတဲ့အဆိုတော့နာမည်ကိုကျွန်တော်ပြောပြရမယ်ခါကွေပါတဲ့အဆိုတော့အများရှိရအများရှိရအေးစဉ်းစားလို့ရတယ်A few moments later. ဘုံခါပေးမှာ7 2 7 2ဟုတ်တယ်မှန်တယ်စစလေးနေစစလေးရရရနေလေး
AC 那玩意儿。ติดหูหลานเนี่ยนี่เนาะติดหูหลานเนี่ยนี่เนาะโอเคดีเข้ามาแล้วจนเราเอ๊ะกันมองยาชินเนี่ยเดี๋ยวจนเราละส่องนี่ไปแล้วโอเคดีเข้ามาแล้วจนเราเอ๊ะกันมองยาชินเนี่ยเดี๋ยวจนเราละส่องนี่ไปแล้วโอเคดีเข้ามาแล้วจนเราเอ๊ะกันมองยาชินเนี่ยเดี๋ยวจนเราละส่องนี่ไปแล้วโอเคดีเข้ามาแล้วจนเราเอ๊ะกันมองยาชินเนี่ยเดี๋ยวจนเราละส่องนี่ไปแล้วโอเคดีเข้ามาแล้วจนเราเอ๊ะกันมองยาชินเนี่ยเดี๋ยวจนเราละส่องนี่ไปแล้วโอเคดีเข
ဆိုတော့နာမည်လေးပေါ့ဆိုတော့နာမည်လေးညီမကိုပြောပြီးနော်အသက်40လူဝိမေးတဲ့ဘယ်တော့များမှစားရမှာလဲအဆောင်ရဝိထုံးတော့လားကျွန်တော်တို့အဒုတိယမိကုန်းအနေနဲ့ကြာတော့ကျွန်တော်ကအခေအတလုံးပြောမယ်အခေအပါတဲ့အဆိုတော့သုံးခုပြောပေးရမှာဖြစ်ပါတယ်ဝါလုံးပါတဲ့အဆိုတော့ဝါအဆိုပိုင်းလေးလာဒုတိယโอเคဒုတိယမိကုန်းဒီမှာနေပါလေဟုတ်ပါပြီကျွန်တော်နောက်ဆုံးချက်ပေါ်မိကုန်းပါတော့အဲကျွန်တော်မိကုန်းရတော့ကျွန်တော်တို့ဒီတိုင်းနှလုံးမြစ်ကလေးရှော့နေနည်းနည်းပတ်သက်တယ်လားပေါ့နော်အဲ့လိုမိကုန်းလေးဟောထည့်ထားပေးရခင်ဗျဟုတ်ဒီကတော့မိုင်းမှာပဲဝင်ထားတာပေါ့ဩဟုတ်ကဲ့ဘာဂီတာဝင်ရလဲမသိဘူးဟောအန်ဂျီအန်ဂျီဟောအန်ဂျီအန်ဂျီအန်ဒူအအန်ဂျီအန်ဒူအမဟုတ်ကနီလေးဟုတ်ကဲ့ဟောဒါကြတော့1958တီထောင်ဒီဗါလေနှစ်မရ2024နှစ်ထိဆိုရင်ဘယ်နှစ်နှစ်ရှိတယ်အဲ့လိုပြောရမလားဟုတ်တယ်ဟုတ်တယ်ကျွန်တော်ကလည်း24ဆိုကြားထဲမှာဘယ်နှစ်နှစ်ရှိဘယ်နှစ်နှစ်ရှိတယ်ဟုတ်ကဲ့အဲ့ဒီစတင်တီထောင်ခဲ့တဲ့နှစ်ပေါ့1958 2024 A few moments later 2024 66 66 ဟုတ်ကဲ့ဟုတ်ကဲ့ဒီကဝိုင်းနော်ဒီကဝိုင်းတော့မှပါတယ်ဘာလဲဘာလဲအရင်တော့လည်းဒါကတော့အိတ်လေးပါနော်အပိုင်းလုံးလိုဂိုအိတ်လေးပါဒါကတော့ဖန်ခွေလေးပါခင်ဗျာ thank you အော်ညီမတို့3,500 infinity guitar လေးပါရှင်မထင်မဲ့ပဲခုလိုပါလို့တဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်နောက်လည်းကျွန်တော်တို့အတိုင်းလုံးကိုအားပေးပါအောင်လို့ပြောချင်ပါတယ်အမြဲတမ်းအားပေးနေဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်အားပေးပြီးလို့ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျေးဇူးပါဟုတ်နည်းနည်းလေးပြောပြပါလားခင်ဗျာအော်ကျွန်တော်ဥဆုံးစိတ်ထက်တာဟုတ်ကဲ့ဥဆုံးစိတ်ထက်ပါဟုတ်ဟုတ်ဒေါ်နန်ချေကဒီနေ့ကကိုကဘလက်တိုင်းနေမလို့စုံနှဲလေးကိုအမှတ်တရအနေနဲ့မိကုန်းလေးမေးပြီးတော့လက်ဆောင်လေးလိုက်ပေးအစီအစဉ်လေးပေါ့နော်အကိုပထမဆုံးမိကုန်းဖြေနိုင်လို့ရှိရင်ကိုကဖန်ခွက်လက်ဆောင်ပေးမယ်ဒုတိယမိကုန်းဖြေနိုင်ရင်ဘေးလွယ်ရေးလေးပေးမယ်တတိယမိကုန်းဒီဖြေနိုင်လို့ရှိရင်ဂီတာလက်ဆောင်ရမှာပေါ့နော်ဟုတ်โอเคအဲ့ဒါဆိုလို့ရှိရင်ကိုပထမဦးဆုံးမိကုန်းလေးကိုမေးမယ်အစီအစဉ်ဖြစ်ပြီလားမသိဘူးဟုတ်ရဒီနေ့နဲ့မနေ့ပြန်တွေ့တင်ပါလေးလို့ပို့ချေးထားလေပိုင်ဆိုင်ရမယ့်ဘွားကို moment ဒီဆောင်ပေးမောโอเคအဲ့ဒါမှန်နေပထမမိကုန်းကတော့မှန်သွားပြီဒုတိယမိကုန်းကျတော့ကိုကအခေယာခေယာတလုံးပြောမယ်ကွာအခေယာတလုံးပြောလို့ရှိရင်အခေယာတလုံးရဲ့အခေယာပါတဲ့အဆိုတော်နာမည်သုံးခုကိုပြောပြပေးရမှာစာလုံးပါတယ်ဆိုတော့နာမည်ပေါ့3ဆန်းဆန်းခိုင်းလိုက်ဝိုင်းစုခိုင်းဝိုင်းစုခိုင်းဆိုင်းဆိုင်โอเคမှန်တယ်အဲ့ဒါဒီရမေကွန်းတင်ညီမတို့မှန်သွားပြီနော်ခေနိုင်လို့ရှိရင်ပေါ့နော်တသိန်း5,000လောက်ဂီတာတစ်လုံးရမှာဖြစ်ပါတယ်အဲအဲ့ဒါကြောင့်နောက်ဆုံးချက်ပေါ့မေကွန်းလေးကိုမဲလိတ်နေနဲ့နှိုက်ပြီးတော့ဖြည့်ပေးရမှာโอเคအန်ဂျီနာမည်အရှိကောက်အန်ဂျီနာမည်ရှိကောက်ဆိုတာကွာအန်ဂျီအကိုကဟိုကိုစလဲယူတာကွာအန်ဂျီဂီတာကွာအန်ဂျီဂီတာရဲ့အရှိကောက်ပေါ့နော်အဲ့ဒီအရှိကောက်ပြောပြရမှာ A few moments later ဖြစ်တယ် Okay အဲ့ဒါလို့ဆိုရင်ကိုမေးခွန်းနှစ်ခုမှန်တဲ့အတွက်ကိုလက်ဆောင်လေးပေးမယ်နော်အဲ့ညီမတို့ VR ဖြည့်မှန်းအတွက်အိတ်ကလေးပေါ့နော်ဒါတော့ဖန်ခွက်လေးပေါ့ညီမတို့တိုင်နှလုံးယူကူလေးလည်းပါရင်နော်မဟုတ်တိုင်နှလုံးလေးညီမတို့ Facebook ပေးမှာလေးရှာကြည့်လို့ရရစီလားဟုတ်ဟာတော့ဒီနေ့တော့အမှတ်တရလက်ဆောင်လေးပေါ့ပထမဆုံးမိကုန်းဖြည့်နိုင်လို့ရှိရင်ကျွန်တော်တို့ကဖန်ခွက်ပေးမယ်အဲဒုတိယမိကုန်းဖြည့်နိုင်ရင်ကျွန်တော်တို့ဘေးလွယ်အေးပေးမယ်တတိယမိကုန်းဒီဖြည့်နိုင်ရင်ကျွန်တော်တို့ကအဲ infinity guitar တစ်လုံးလက်ဆောင်ရမယ်အဲသုံးခုလုံးဖြည့်နိုင်ရင်တော့လက်ဆောင်သုံးခုလုံးရပါဘောနော်တချင်းလေးဆိုပြမယ်ပေါ့နော်အဲ့ဒါကိုအကိုကအစိုးရနာမည်လေးညီမကိုပြောပြရမယ်ဟာလူတယောက်ရဲ့ကောင်းခွက်ကြီးလေလူချင်းလို့တော့မရဘူးချင်းလို့တော့မရဘူးဆိုလိုနေမယ်နော်သူတို့ဒီဆန္ဒမပြောရပါနဲ့စိုင်းတိဆိုင်ဟုတ်ကဲ့ပါတယ်စိုင်းတိဆိုင်ဆိုင်းတိဆိုင်ဟုတ်ကဲ့အားလုံးပြန်ပြီးတော့ဆက်ပြီးနေဆက်ပြီးနေပြီနော်ဒုတိယမိကုန်းလေးကကြတော့ညီမကဟိုအခေယာနဲ့မိပြီးမှအကိုအဲ့ဒီအခေယာပါရဲ့အဆိုတော့၃ယောက်ကိုအကိုကဖြည့်ပေးရမှာ
ထဆင်တူနဲ့ထဆင်တူပါတဲ့အစိုးရ၃ရောက်ဖြေပေးပါဒီချာလေးစဉ်းစားချာဆိုင်ရယ်ဆိုင်ချီဆိုင်ဟုတ်တယ်2 and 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 ပါလေမနေ့တရားဝဲကျန်တော့ရယ်အထထဆိုတော့ထွန်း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 ဆိုတော့ထွန်းထွန်းလာပါလေအဲ့ဆိုရင်ညီမတို့ဒုတိယမေကွန်းတီမှန်တယ်ဆိုတော့ညီမတို့နောက်ဆုံးဂျပော့မေကွန်းလေးကိုမေကွန်းလေးနော်ဟုတ်ဂျပော့မေကွန်းကကြတော့ကျွန်တော်မေးလေးနိုင်ပြရမယ်မေးလေးနိုင်အတတိလေးတို့ကောင်းပါကဲဒီမေကွန်းလေးမှန်လို့ရှိရင်တော့ကျွန်တော်တို့အသိန်း9000 9000ဒါလေးရရမှာပါဆိုင်30နေရာပေါ့နော်ဆိုင်30ရဲ့နေရာဆိုင်30ကိုကဟာဒီတိုင်းနှလုံးကိုတီးရောကိုဆိုင်30နေရာလည်းတီးမှာပေါ့နော်တီးရဟုတ်23လမ်းလတ်တာ23လမ်းအဆိုင်တဆိုင်ရယ်ပြီးတော့တုံဝင်ဆန္ဒရယ်ပြီးတော့လဲတန်းရယ်ဟုတ်ကဲ့မှန်ပါရဲ့ရှင် Okay အဲ့ဆိုလို့ရှိရင်ကျွန်တော်3500ကျွန်တော်ဂီတာလေးရယ်အိတ်ကလေးရယ်ဖောက်ကလေးရယ်လက်ဆောင်ပါအိတ်ကလေးရယ်ဖောက်ကလေးရယ်လက်ဆောင်ပါဘယ်နေရာလေးကြည့်သွားတာပေါ့ဒီကအာဂျူနာပစ်ကလေးပါတယ်ဂျူနာပါတော့ကျွန်တော်တို့ကိုဂျူနာတက်ပြီးညရတယ်ပုံလေးပါရင်ညတော့ရန်နေမှုလို့ရတယ်တိုင်းနှလုံးကြရတော့ကျွန်တော်ကကျွန်တော်လည်းနည်းနည်းဝယ်ဖို့ရေဟုတ်ကဲ့တီးဖို့ဟုတ်ကောင်းတယ်ဟုတ်ဂျာလက်ဂျာပြီသူကဂျာလက်ဂျာပြီဟုတ်1958ခုနှစ်ရဲ့ဟုတ်တယ်ထဲကကျွန်တော်တို့ကအဲဒီစပြီးတော့စပြီးတော့တော်တော်လည်းနည်းနည်းတော့ကျွန်တော်ငယ်ငယ်လေးကနေစပြီးပြန်တယ်ဟုတ်အခုကျွန်တော်ရှိကျွန်တော်66ပြီတိုင်းနှလုံးနဲ့တီးလာတယ်ဆိုတော့ဒီဟုတ်တယ်ဟုတ်မှန်ပြီတိုင်းနှလုံးကစပြီးသူနဲ့စပြီးတော့မြင်လာပါတော့ကျေးဇူးပဲအောင်မြင်ပါစေဗျာဒီကိစ္စကလည်းဟုတ်ကဲ့မကောင်းဘူးပါလေစားရဟုတ်ကလေးဆောင်အများကြီးရဆောင်အများကြီးတော့ခိုင်းတယ်เนี่ยบลไลน์นี่สอนแล้วช็อกโกแลตนี่อ่ะครับเนี่ยคุณนี่ไม่ได้ชัดเจนอยู่ตันไนทูตันไนทูมานี่เลยตันไนทูကျေးဇူးတင်ပါတယ်เนาะဟုတ်ကျေးဇူးတင်ပါတယ်အဲကျွန်တော်တို့ကအခုဖလာတိုင်းနေမှာစုံတဲ့တွေကိုကျွန်တော်တို့ကအမှတ်တရနေနဲ့မိကုန်းလေးတွေပြီးမယ်ပြီးတော့လက်ဆောင်လေးပြီးမယ်အဲအဲ့စီစီစဉ်လေးလုပ်နေရပါတော့အဲကိုစိတ်ဝင်စားလားမသိခင်ဗျဟုတ်စိတ်ဝင်စားပါတယ်ကိုဟုတ်အဲအစင်းလေးဖြစ်ပြီဆိုလို့ရှိရင်ကျွန်တော်တို့မိကုန်းလေးစာမိတိုင်းမယ်เนาะဟုတ်ကဲ့ပါကိုဟုတ်စင်းလေးဖြစ်ပြီလားမသိခင်ဗျစင်းလေးဖြစ်ပါပြီစိတ်တော်နဲ့လှုပ်ရှားနေဟုတ်โอเคကဲဟုတ်ပထမမိကုန်းလေးကကြာညီမကတချင်းလေးစာသားလေးစုပြမယ်အကွာအဆိုးတော်ရဲ့နာမည်ကိုညီမကပြောပေးစုလိုက်မယ်เนาะသရှင်မောင်ချစ်ခဲ့ပါဘာချစ်တော်လည်းဘာရေဒေဂျုံဖြစ်ခဲ့ဘာရေငယ်ရာပြန်နိုင်ပါဘူးချစ်သူရဲ့အဲ့ရဲ့ညီမောင်အဆိုးရောနာမည်ပေါ့နော်ဆိုတော့ဆိုတေးဆိုတေးမဟုတ်သေးဆိုတေးမဟုတ်သေးဆိုတေးမဟုတ်ဘာစုကလဲဆိုတေးဟုတ်တယ်ဆိုတီဟုတ်တယ်ဆိုတီနော်ဆိုတီဆိုတီဟုတ်တယ်မှန်တယ်ဆိုတီမှန်တယ်ဆိုတီဆိုတီဆိုမှန်တယ်ဟုတ်တယ်ဆိုတီမှန်တယ်ဒီကမေကွန်လေးရကြတော့ညီမတို့အခေယာလေးညီမတို့ပေးမယ့်အခေယာပါတဲ့အဆူရောနာမည်3ယောက်ကိုမေးပေးရအောင်အဆူညီမမေးမယ်နော်ဝါလုံးပါတဲ့အဆူရော3ယောက်ဝိုင်းဝိုင်းစုကိုင်တဲ့ဝိုင်းစုကိုင်တဲ့ဝိုင်းလေးဝိုင်းလေးဟုတ်တယ်ဒီချက်ပေါ့ဘောဒီချက်ပေါ့ဘောနောက်ဆုံးကြက်ဖို့မိကုန်လေးရတော့ညီမတို့ဒီမဲလေးကလေးတွေကနေကိုယ်ဖိုက်ပြီးတော့မှညီမတို့ဖြေပြရမှာရှိအဲဆီယာချီလက်ဆွဲတော့ဆွဲတော့ရဲ့ကော့စတစ်ဂီတာလေးအကိုကတိုင်းနှလုံးကိုကျားတော့ကျားဘူးလေဆိုတော့ချက်စမအောင်လို့သိရမလားဟုတ်ကြည့်ရဲကိုချက်စမသူရဲ့လက်ဆွဲရောဂီတာပေါ့သူချိန်နေတဲ့ဂီတာပေါ့ဒါတွေကတခုပြောပြပေးရအောင်ခံလိုက်ကြည့်ပါဘာဖြစ်လဲကြည့်ကြည့်ပါတော့တော့လေးနဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့မှန်တယ်ကောဖာဦးမှန်တယ်ဟုတ်ကဲ့အေးဟုတ်ကဲ့အာโอเคညီမလေးအဲ့ဒါဆိုလို့ရှိရင်ညီမလေးဟိုကောဖာဦးဂီတာဘယ်လိုသိရလဲမသိဘူးဒါခေတ်ပတ်မှာလေးဗီဒီယိုတစ်ခုကြည့်နေဆရာချစ်စမ်းပါလေးအာဂီတာကြော်ညာနဲ့အဲ့ဒီအဲ့ဒီဗီဒီယိုလေးတွေ့ရင်တော့နံပါတ်လေးစမ်းလို့ဆိုရင်တော့ဖတ်ကြည့်လိုက်တော့ကောဖာဦးလို့သိတာပါဩโอเคโอเคအာဆောင်ပါအပားလေးဟိုပါဂီတာအကြောင်းဒီပိုင်းနေတော့စိတ်ဝင်စားတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ဟာရတော့ကျေးဇူးတင်ပါတယ်ဆက်လုပ်ပါရစေအဘကျွန်တော်တို့ဒီကုသလေယူလာတဲ့ဒီပလန်ကိုကြည့်ပါဦး။ဒါပေမဲ့ခုနကခုနထားနေတဲ့ infinity ကိုပါလို့ယူလေရောပါနော်။ဒီလိုခက်ကလေးရောကျွန်တော်တို့တိုင်းလေးကိုပါတဲ့ဟို8လေးပေါ့နော်။ဟုတ်ပါဘူး။ဟိုဒီမှာ favorite ပြပါလေတိုင်းလုံးကစ်တာဆိုတိုင်းလုံး music ရဲ့ short ဆိုပြီးတော့ရှာကြည့်လို့ရရင်နော်။ဟုတ်ကဲ့ဟုတ်ကဲ့ဝေးလေးလေးထပ်ပြီးပေးမှာဆိုတော့လေ။ like and follow လေးလေးလုပ်ပေးထားပါအောင်နော်။ဟုတ်ကဲ့ကျေးဇူးပါရှင်အခုလုံးပြီးတော့ပေးတဲ့ဒီပလန်တိုင်းဒီမှာပေါ့မှတ်ရလေးချက်လက်နေ။ chocolate ပါ double လေးမတော့ရိုက်ပြီးတော့ဟုတ်ကဲ့ double ရိုက်ပြီးပါမယ်ပြန်ပါပါကျွန်တော်ပြလို့ရအောင်ပြလို့ရအောင်ဒီရိုက်မယ်1 2 3